ကော်ဖီတောက်လင်းအသက်ရှင်နိုင်နေ့စဉ်မနေ့တိုင်းကော်ဖီတစ်ခွက်တောက်သုံးခြင်းဖြင့်ကျန်းမာစေပြီးအသက်လည်းရှည်စေအောင်မှာဖြစ်တယ်လို့ဆိုပါတယ်လိလာသူတွေကကော်ဖီတောက်ခြင်းကြောင့်စီဂျိုယောဂါနှလုံးယောဂါအသက်ရှူလမ်းကြောင်းယောဂါအခြားယောဂါများကြောင့်တည်ဆုံးနိုင်ခြင်းအခွင့်အလမ်းနည်းပါးမှုတို့ရှိတယ်လို့ပြောခဲ့ပါတယ်တက်ကြီးရွယ်အိုလေးသိန်းကိုလိလာခဲ့ရာတနေ့လင်းကော်ဖီနှစ်ခွက်တောက်သောအမျိုးသားများတွင်ယောဂါကြောင့်တည်ဆုံးမှု10ရာခိုင်နှုန်းလျော့နည်းနေပြီးအမျိုးသမီးများတွင်15ရာခိုင်နှုန်းခန့်လျော့နည်းနေကြောင်းတွေ့ရှိခဲ့ရပါတယ်ကော်ဖီထဲမှာ Chlorogenic Acid လို့ခေါ်တဲ့ဒရပ်ပေါင်းက Antioxidant ဖြစ်ပြီးကလက်စီများတန်ရာရခြင်းကိုကာကွယ်ပေးပါတယ်